ตายาละป่ะไอ้พวกเราก้าวเทพพ่อวะยิงคงเสียอย่างนี้เนี่ยเฉยได้เมียวุ้นจะส่งมายังชั่วอ่ะยังก้าวเนี่ยตะนี่กงหล่านี่แหละเฉยอ่ะยังเลยพี่เนี่ยเนาะ10นาทีแท้เนี่ยยิงคงเนี่ยเมลงนี่อยู่ดูไอศกรีมเชดสติกเกอร์ไปมาเนาะแท้ๆไอ้เชนพ่นมาด้วยแท้ๆเนเน่ปูไปเฉยไปรีลงไปขึ้นนี่แหละพี่แล้วซัพพลายโปรแกรมย้ายขึ้นนี่แหละปกติหมดเนาะด่าแล้วแท้ๆเนี่ยหัวบ่ดีประชาบรายได้แหละอันตรายแท้ๆปกติเนาะลงขึ้นนี่บ่าเลยထားတဲ့ဒီ Triple H ဆိုတဲ့ gym က25ရက်နေ့မနက်9နာရီကနေ10နာရီခွဲမှဖွင့်ပါမယ်အဲ့တော့အကောင်လုံးလာကြည့်ဖို့လည်းထားတဲ့ဒီကနေ့ဖိတ်ခေါ်ပါရယ်ဖွင့်ပွဲမှာထူးထူးခြားခြားအစီအစဉ်လေးပါဝင်တဲ့ခါကျအင်းဒီကြိုက်ကြည့်ပါလို့ခင်ဗျတောင်းအပ်ရမပြောနဲ့ရဲ့အရင်တောင်းအပ်ရဒီအားကစားကိုဂျွန်မားတစ်ခုရဲ့မဟုတ်ဘူးအကောင်လုံးအားကစားနေတော်များများကိုတောင်းအပ်ရခင်ဗျငငယ်တော့ဆိုအပြေးပြိုင်ပွဲဆိုလဲဝင်ပြိုင်ရအဲ့လိုတင်းဆိုင်မှာပါရယ်ဗာပြိုင်ပွဲရှိပြီဆိုခင်ဗျတော့ပြိုင်ဆိုအဲ့ဖောင်းနေပါရယ်တော့တင်အဲ့လိုပြိုင်ပွဲရအဲ့လိုဟိုဘောနော်ပြိသက်လည်းရီရထားတဲ့အမှတ်တရပြောပြရရင်ရေကူးတော့ပြိုင်ရရပွဲတစ်ပွဲရှိရယ်တင်းဆိုင်ရနေတွေ့ရအဖေကတော့ပြိုင်ဆိုတော့ပြိုင်ခိုင်းတယ်ပြိုင်ခိုင်းတဲ့ခါကျထားတဲ့အဲ့ချိန်မှာဟိုစာအုပ်နည်းနည်းဖိလုပ်နေတဲ့အချိန်ဖြစ်တော့အားကစားတိတ်မလုံးဖြစ်ဘူး။အာအထိန်ကြီးကလုံးဝမရှိ啊ဂျွန်ပါလည်းမလုံးဖြစ်ဘူး။အားကစားမှမလုံးဖြစ်ဘူး။ကြောင်းစာပဲလုံးဖြစ်နေပါတော့နော်။ဟို injury ရထားလို့လည်းဖြစ်မယ်။အဲ့ချိန်ကငယ်ငယ်တည်း14 13 14လောက်ပဲရှိရဲ့။အဲ့ချိန်မှာရေကူးသွားပြိုင်ဆိုဖျက်သွားပြိုင်ခိုင်း။ပြိုင်ဝင်လိုက်ပြိုင်ခိုင်းတယ်။ရေကူးပြိုင်ခိုင်းတဲ့အခါကျတော့အခုချိန်အသက်ကြီးရတဲ့အမှတ်တရဒါကဟိုမီတာ50မီတာ100ရှိရဲ့။တခြားသူကပွဲတိုင်းပြိုင်တယ်။ဒါကအဲ့ပွဲမှာပြိုင်ဖြစ်ဘူး။ပြိုင်ရဲ့50နဲ့100နှစ်ခုပဲပြိုင်တယ်။ဒါပဲပြိုင်နိုင်မယ်ဆိုရင်ပြိုင်နိုင်တယ်။ဒါလည်းပြိုင်နေအလှဲ့လေရောက်တော့ဒါကဖြစ်ချင်တော့ငယ်လဲငယ်တဲ့အင်းကြီးအဝါရောက်တောက်တောက်မှာဆန်နွေးရောက်တောက်နေအောင်ဝင်တာသူများရောက်အကုန်လုံးကပြိုင်နေကြဆိုတော့ရေးရေးဆိုနေရေကူကကိုကရေးလဲမဆိုသေးဘူးခြောက်ပြီးတော့အချိန်မှာအကုန်လုံးရဲ့အာရုံကထားတဲ့စီမှာစိတ်ဝင်စားခြင်းခံရအဝါရောက်တောက်နေရတယ်ဝင်ထားတယ်ခါကျတော့အကုန်လုံးအာရုံကထားတဲ့စီမှာရရှိအဲဆက်ပြီးတော့ဟိုတိုင်တူကြီးကဝီစီမုံမယ်ဆိုတဲ့ချာစင်မောတက်ပြီးတော့တိုင်ပင်ဆထိုးမဲ့အချိန်ပေါ့အကောင်လုံးကကြည့်ရထားတဲ့စီမှာရှိဝီစီလည်းမှောက်လိုက်ရောထားတဲ့ဂျွန်မသမားဆိုခုံနာမြင်ရတော့ရှေ့သုံးကနေပေါ့ပြေးပြီးရှေ့သုံးကနေရေကူးကွင်းကွင်းနဲ့လည်းအလဲတော့လည်းရောက်တော့ကျွတ်သားရလှုပ်ရှားမှုမရှိတာကြာရေနဲ့ရေကူးပြိုင်ပွဲမှာပြိုင်နေရေနဲ့တဲ့အခါကျအမင်းနဲ့အမားနဲ့ကလူပွဲကြည့်စင်မှာထိုင်ဆောက်ထားတဲ့ရေနဲ့တာလည်းမင်းရောဟိုအဲ့နာရှိရအကိုရလာပြီးတော့လာဆယ်ရပေါ့နော်လာဆယ်ရထားတဲ့မှာရှက်တာပေါ့ရှက်တဲ့အခါအမင်းနဲ့အမားကိုလမ်းကြည့်တော့သူညမရှိတော့သူညပြောမှာဘယ်ရောက်ရလဲဆိုအိုဘစားလက်ခံနဲ့ရောက်ပါဘာဖြစ်လဲဆိုတော့နေရင်နဲ့ညာကတော့ရှက်လို့ရဆိုသူကနဲ့အမင်းသမီးလိုက်ရှက်ဖို့တားပါဘူးသမီးကတယောက်တည်းတော့ငယ်လဲငယ်တဲ့ကိုလည်းမလုံနိုင်တဲ့အခါကြောက်ပါတော့သမီးကရှက်လိုက်တော့ရေကန်ထဲမှာ10မိနစ်15မိနစ်လောက်စိန်ပြီးတော့အကြိုင်းနေရနေပြီးတော့မှအမေတို့စီကိုလိုက်သွားရအဲ့လိုဆိုအဲ့ဟာတော့ဒါရည်စရာအမှတ်တရပေါ့အဲ့လိုမျိုးပဲအဲ့လိုပွဲတိုင်းဒီပေါ့အဖေကအရန်တော့အားပေးအရန်အားပေးရဲ့ဂျွန်မတခုရဲ့မဟုတ်ဂျွန်မဆိုတဲ့ထက်အရန်ပင်မန်းတော့မတော်ချင်ဘူးဆိုအိမ်မှာခြေဆောက်ငိုလဲဆီမရလာခေါ်အဖေကအတင်းနေလိုက်ပို့အဲ့လိုဆိုတော့အတိကအဖေရဲ့တွန်းအားအကြောင်းပို့ပြီးတော့မြားပေါ့ခလေးကြောင်ငဲချိန်မှာပြင်းနေလေနည်းနည်းပြင်းမှမမလုံးချင်ဘူးအဲဒါပေမဲ့အဲ့ချိန်မှာအဖေကမရအောင်အရန် push လုပ်တော့ဒီလိုမျိုးဖြစ်လာအဲ့လိုလူကြိုက်များဆိုပျော်ပါပေါ့ထားတဲ့ surprise page မှာလည်းထားတဲ့ admin နေနဲ့ပါတော့သူတို့ message တွေရော comment တွေရောအများကြီးလာပေးကြရဲ့ပြီးတချို့ကလည်းဂျာရဲကနေတစင်ကူညီပေးကြရဲ့ပေါ့နော်ဘယ်နေရာမှာဘယ်သူရှိရဲ့ဘယ်သူကူညီပေးတော့ကောင်းပါပဲဆိုတော့အဲ့လိုမျိုးလုပ်ပေးကြတော့အဲ့ဟာကြီးကြည်ရတဲ့ထားတဲ့အရင် PT ဖြစ်ပြီးပျော်ရတယ်ဘာလို့လဲဆိုတော့ထားတဲ့တခြားအရာကြီးအများကြီးပင်ပန်းနေတာမှာကိုယ့်ရဲ့လှုပ်ဆောင်မှုမှာသူကမှတ်ချက်ပေးရဲ့ကောင်းတဲ့မှတ်ချက်ရောမကောင်းတဲ့မှတ်ချက်ဝေဖန်မှုတွေပေးနေတယ်ဆိုလို့ရှိရင်ထားတဲ့မှာအရင်ပင်ပန်းမြောက်အကောင်လောကပါပါရဲ့အကောင်battery full ဖြစ်သွားတယ်လို့ပဲတကယ်ဟိုဘယ်လိုလဲခုခုဟိုအားရင်နေအများကြီးရလိုက်တယ်လို့ပဲ superwoman တယောက်လိုမျိုး superman တယောက်လိုပြီးတော့အဲ့လိုမျိုးတမန်လိုက်ပြီးတော့ဒီထက်ပို့ပြီးတော့ပြိတ္တတဲ့အများကြီးအများကြီးပို့ပြီးတော့လှုပ်ပြီးချိန်သိမ်းနေဖြစ်တယ်ဒါတဲ့တကောရဲ့အတွက် time management ကတော့တော်တော်ကိုညှိရအများကြီးရှည်ထားတဲ့ဒီအနုပညာအရာဆိုလို့ရှင်လဲဇာကားလေးရိုက်တယ်နောက်ပြီးတော့တခြားဒီ program လေးရိုက်တယ်အားကစားကြတော့စနေတနင်္ဂနွေဆို class တစ်ခုနေနဲ့တခြားတနေ့မှာတင်တယ်အဲ weekday ဆိုလို့ရှိရင်ညနေပိုင်းနဲ့ကလေးတွေကိုတင်ပေးရယ်ပြတခြား social activity ပေါ့နော်အဲ့လိုမျိုး public awareness ရတဲ့ activity လည်းအများကြီးလုပ်တယ်ဆိုတော့အချိန်ရတော့တော်တော်ကျက်တယ်အဲ့တော့ဘာလို့ရလဲဆိုတော့ခုနကပြောရပရိသတ်စီကပေးရမှတ်ချက်တွေခွန်အားရတယ်ပဲကိုကို super woman လို့သတ်မှတ်ပြီးတော့အားသေးတောက်စီရမလို့ပဲအားရပြေးပြီးတော့သူများထပ်ဆိုင်တော့ဟိုအများကြီးအပြင်းမခံရတာပေါ့ဥမာထားတဲ့ဖွင့်ပွဲလုံးမဲ့နေမှာဆိုရှင်မနက်အစောကြီးစပိန်စီဘောပွဲတစ်ခုရှိတယ်အဲ့ပေါ်ပြင်ပြမယ်ပြင်ထားတဲ့ဖွင့်မယ်ဟုတ်သွားမယ်အဲ့လိုပြင်တနေကောင်နောက်ထပ်ညနေပိုင်းမှာတင်တန်းရှိရဲ့ပြင်နောက်ထပ်ညနေပိုင်းမှာပရိုဂရမ်ရိုက်ဖို့ရှိရဲ့အဲ့လိုဆိုအဆများဆိုတော့ပို့ပြီးတော့အပြင်းမှန်းခံပြီးရိုင်းရ
ဒါဆိုရင်အဲ့လိုမျိုးတွေအရင်နေလို့တွေရှုံနေချစ်သူရောဘယ်ချိန်လေးချိန်လေးချစ်သူကနောက်တကောက်လိုက်ပေါ့နော်အဲ့ဒါဆိုအဲ့လိုအချိန်ရတယ်နည်းနည်းအဲ့လိုမျိုးညှိပြီးယူပြမှာပေါ့အဲလှုပ်ချင်လားဆိုတော့လှုပ်ချင်တဲ့ဟာတော့ရှိရဲ့ဘာလို့ဆိုတော့တချို့လှုပ်တဲ့သူတွေတွေ့လိုက်လို့ရှိရင်ပို့ပြီးတော့ချောဝါကြတယ်များလေဒါပေမဲ့တချို့ကျတော့လည်းခွဲစိတ်တာနဲ့မလိုက်ဖက်တဲ့သူတွေရှိရဲ့လှုပ်လိုက်လို့ရှိရင်တိတ်မလာတော့အရင်ပုံလေးကပိုချစ်ဖို့ကောင်းတဲ့ဟာမျိုးလေးရှိရခါကြတော့တော်တော်စဉ်းစားရတယ်ဒါပေမဲ့စိတ်ကလူတိုင်းစိတ်ကပြောလို့မရဘူးလေအပြောင်းလဲဖြစ်လာတဲ့ခါကျထားတယ်လေတစ်ချိန်မှကိုပြင်ကျင်တဲ့ဟာတွေရှိလာလို့ရှိရင်တော့ဟိုကိုလှုပ်ချင်တဲ့စိတ်ရှိရင်တော့လှုပ်ဖြစ်မယ်ဟုတ်ကဲ့ပါထားတဲ့အဲ့လိုမျိုးချစ်ခင်ပေးကြတဲ့ခါကျယေရှုမြတ်ရဲ့တင်ပါရဲ့အဲ့လိုဆိုတော့ထားတဲ့ကိုချစ်ခင်ပေးတဲ့သူတွေဟိုအပိနေပြည့်တဲ့စိတ်မပြတ်ဝါရအောင်ထားတဲ့အဖက်ဖက်ကလည်းအမြဲကြိုးစားပါမယ်လို့ယေရှုမြတ်ရဲ့တင်ပါရှင်